Mangalava, Jonathan Piatomado, Virus Threat Protection is managed by your organization, so be window defender saturate my people on the Piatana Pishini Liba Kamia, who gave a Gileon. ဟုတ်ကဲ့ပါနော်ဒီပြဿနာက virus dropper ကြောင့်ပါမဲ့တူဒီမစိုးရင်ကြတော့မဟုတ်ပါဘူးနော်ကြိုက်တော့ကြိုက်သွားပြီးဒဏ်ဟန်တကြမ်းကြက်နေတဲ့သဘောပါပဲဟုတ်ကဲ့ပါနော်ဒါလေးကိုကျွန်တော်တို့ပြုပြင်လိုက်ရမှာပေါ့နော်သူ့ရဲ့ဒဏ်ဟန်တကြက်ကြောင့်ကျွန်တော်တို့ window defender window security တွေကအလုပ်ကောင်းမွန်စွာအလုပ်မလုပ်တော့သူ့ရဲ့ဒဏ်ဟန်တကြက်ကြံခဲ့တာပေါ့ဗျာနော်ကျွန်တော်တို့ဒီ virus threat is managed by your organization ဆိုတဲ့ပြဿနာလေးပေါ့နော်ဒီပြဿနာလေးကကျွန်တော်တို့အဲ့ဒီဟိုအကြောင်းဖြစ်နေတဲ့ကျွန်တော်တို့ကိုယ်တိုင်လည်းဖြစ်နိုင်တယ်ကိုယ်တိုင်ကိုကြား registry software တွေတွင်တဲ့ registry ပြုလုပ်ပြင်ပြောင်းလဲတာမျိုးတွေဖြစ်နိုင်တယ်ပြုပြင်ပြ software ပြောင်းလဲတာမျိုးတွေ virus ကြောင့်ဖြစ်နိုင်တာရေဘူးရတော့ရေဘူးရပါပဲဒါပေမဲ့တမတ်ချဲကြီးတို့ဘယ်မှာတမတ်လို့မရပါဘူးခင်ဗျာဟုတ်ကဲ့ပါနော်ကျွန်တော်တို့ဘယ်လိုဖြည့်ရှင်းမလဲဘယ်လိုလုပ်မလဲဒီကောင်ကိုကျွန်တော်တို့เนาะကြည့်တဲ့ကြောင်ဒါတော့ today တော့မဟုတ်ပါဘူးခင်ဗျာเนาะကျွန်တော်တို့ကြည့်မယ်အဲ့ဒီဟိုစာရင်းလေးပေါ်လိုက်ဒီကောင်လေးကကျွန်တော်တို့အလွတ်လို့မရတော့ပါဘူး window update လုပ်တာ window security update လုပ်တာမျိုးလုပ်လို့မရတော့ပါဘူးเนาะကျွန်တော်တို့အရင်ဆုံး run box ကိုခေါ်လိုက်မယ်ကျွန်တော် run box မှာ registry ကိုတောင်းမယ်အတွက် ig edit လို့ registry edit ပေါ့နော် reg edit ကိုရန်နေလိုက်တယ်ကျွန်တော်တို့ reg edit ကိုရန်နေလိုက်ပြီးတော့ရောက်လာရင်ဘာမှထူးထူးမဟုတ်ပါဘူးသူကကျွန်တော် set ထဲမှာရှိတဲ့ hk local machine set ထဲမှာကွန်ပျူတာမှာဖြစ်တဲ့အတွက် local machine ကိုသွားတယ်နောက်ပြီးတော့ local machine software တွေကိုသွားတယ် software နဲ့ပတ်သက်တဲ့ဖြစ်တဲ့အတွက် software တွေကိုသွားတယ်နောက်ပြီးတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့သူကသတ်မှတ်ချက်တွေဖြစ်တဲ့အတွက် policy ကိုသွားတယ်เนาะကျွန်တော်သတ်မှတ်ချက်က policy policy ထဲမှာဘယ်ထဲကိုသွားမှာလဲသတ်မှတ်ဘယ်ဟာကိုသတ်မှတ်ထားတာလဲဘယ်ကောင်ကိုသတ်မှတ်တာလဲ window defender ကျွန်တော် window defender ကိုဆက်သွားမယ်ကျွန်တော်ပြောတော့သဘောပေါက်ပါရဲ့เนาะကျွန်တော်တို့ခုကျင့်သိချင်တယ်လား window defender policy အောက်ကစီကန်းနဲ့အောက်က Microsoft GD က policy window defender ကိုသွားရဲအဲ့မှာကျွန်တော်တို့ဘာဖြစ်လဲဆိုတော့သူက disable and spyware ကိုပိတ်ထားတယ်เนาะကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ delete လုပ်လိုက်မယ်ကျွန်တော်တို့0ပြောင်းလို့လည်းရဒါပေမဲ့တတ်မှတ်ထားတယ်ကျွန်တော်တို့ delete လုပ်ပါလို့ Microsoft ရတဲ့ဝင်ထုတ်ပြန်ထားပါတယ်အဲ့ဒီအတွက်ကျွန်တော်တို့ delete လုပ်လိုက်ပါတယ်เนาะကျွန်တော် delete လုပ်လိုက်တယ် delete လုပ်ပြီး set ကို restart ချတော့ချခြင်းတဲ့ချပါကျွန်တော် restart set ကိုကျွန်တော်တို့အနေနဲ့ restart ချတော့ကောင်းပါနဲ့ကျွန်တော် set တရားပါဖြစ်လို့လဲဆို performance တွေကတရားမတူကြဘူးလေအဲ့ဒီအတွက်သူကတော့ recommend ပေးတာတော့သူကတော့ restart မချဘဲနဲ့ကျွန်တော်တို့ပြန်လည်ပြီးတော့အဲ့ virus ဟိုလေးကိုပြန်ဖွင့်လိုက်တာ restart သူ virusသူဝါလေး defender လေး window defender လေးကိုပဲကျွန်တော်တို့ပြန်လဲ restart လုပ်လိုက်တာเนาะဟုတ်ကဲ့ပါနားလည်မယ်ထင်ပါတယ်เนาะကျေးဇူးတင်ပါတယ်ခင်ဗျာစောင့်ကြည့်တဲ့အတွက်လည်းကျေးဇူးတင်ပါတယ်